Minglavashin, Kitsunula ye the Maroka, Ega, Nizina, Nioema, she, Subanke go, Picka Kabina, Nizina, Ma, Lonto ye, Tinsamuri, Shini Barre, Gay and Nura Gagway, a Pussy, K and Duga, a Yadana Sejo would touch this, or a Susacha de Go, K and Yuga, Sisley Dramelo, Topia, Genial like Barre. Taipori, Jepian Lani, a drug, Pidure, see the dishipo, KIA, Pioiso Queen Shidua, Taiton like Barre. Kitchen bean and Nijinamio away, Bella made in the Daniga, Subanga, Taka Kayabina, Susemurigo, Tinjas Wapilo Navy, the Dagoro, Sola Nasa Layane, Menakuna Lama, Chetan Dola Kempukerelu, Dirakan Ria Piovare. Bala Mintin the Dane, Kacho Selegego, Sola Seleyane Nene Paima, Pitake Apsipare, Gayma Nitine, Satam Hode, the Chatana Sayaga, 100 Pide, Ye, Lawaka, Motopigere Gule, Gayma Maduyaro Gulu, Dirakan Riapiovare, Sitarida, Lonchoe, a Pier Utabi, Pietan Dwala to Madame Yagule, Lonchoe, a Champiabi, Sisimuri, Los of Nirello, Mina Dirakan the Uga Piovare. Phone go, Queen Kaimbi, Sisida, Sangene, Garigo, Queen Kain Damu, a they say Sissy Nidalo, Mapontin River, Sissy Nidelo, Diabare, Boma Abse, Bala Mintin Taha, Dilo Taika Makaya Kinga, Menna Bangana, Ma, Queen Baby, Nya Gonaiti, Dwala Luyar Apsipare. Nichinamio Lego Yakama Shide Belle Sebeshan Sakango Sikansi Tadriga Wea Sisimuri Locatelo Sebeshan Yapyovare. Sola Nasa Liene, Yanning, Hanagani, Yashin, I quell out tea. Say, Ah, Nase Jone, Luuye Saye, and also saying we go chibi, the old chinsy and mapon dinner at Taibido, the ain't the same, at they say Sisi Kerelo, Sibishan the Uga Piovare. Sikansi de Poriga, we are Sisi Daha, Manganjang, Pajang, a coolumu, Sisi, Surago, Matia de Bulu, Sakanta when she do the Uga Piovare. ဘယ်လင်စစ်ပေးရှောင်စခန်းကမြစ်ကြီးနားမြို့ပြမှာရှိတာဖြစ်ပြီးအိမ်ထောင်စု60ကျော်စစ်ပေးရှောင်လူဦးရေ200ကျော်ရှိတဲ့စခန်းတစ်ခုဖြစ်ပါတယ်။ဆိုလာ23ရက်နေ့မြစ်ကြီးနားမြို့အဝင်ရှိဗလာမင်းတင်တဒအနီကစူပေါင်းဂိတ်အတိုက်ခံရပြီးနောက်ဆိုလာ24ရက်နေ့ညနေပိုင်းမှာဘယ်လင်စစ်ပေးရှောင်စခန်းကိုဝင်ရောက်စစ်ဆေးခဲ့တာဖြစ်ပါတယ်။ အရက်သားတွေကိုကင်းရအမျိုးရာကာကွယ်ရေးအဖွဲ့ KNDO ကတပ်ဖြတ်ခဲ့တဲ့သတင်းဖြစ်ပေါ်နေတာကိုအပြစ်မှန်ပေါ်ပေါက်ရေးအတွက်ကင်းရအမျိုးရာအစည်းအရုံး KNU ဗဟုအနေနဲ့စုံစမ်းစစ်ဆေးတွားမယ်လို့ဆိုပါတယ်။ကင်းပြည်နယ်မြဝတီခရိုင်ကနေလေးမော်ခီကြားကဦးဟူးချောင်းတရာတိဆောက်ရေးလုပ်ငန်းမှာအလွန်လောက်ကင်နေကြတဲ့အရက်သား25ယောက်ကိုKNDO ကတပ်ဖြတ်ခဲ့တဲ့ဆိုတဲ့ဆွဆွဲချက်တွေကိုK
Pepo Tadalo, Julon Durego, Pansi a Ye Unaye, Kuni Samia Pepo, Sola Satoyane Niswene, KNU Bohogo, a Chang Jasa, Pepo Kebare. KNU Anina, Lenaka Takamu Adre, a Yatarego, Tapiata Pisanrego, Lakana Chemishide, Geneva Convention Go, Lainabi, Dilo Kesa Yadrina Patabi, a Puasia, Tasaya, Ubrina, and ye, a Ye Umuri Pulopo, Tamachadre Shidelo, Topia Chama, Popia Tabare. KNDO, Sucio, Bumucho, Sonet Amiagaro, they song draw to reha, a yada a drain you be, the day at Tella Townlandi day, sick on sea drop her windy pitello, a dealing, yelling shimpy up your so tapare, did the dingo, can you the dancing up people tar up your barre? Glimmu, young benda yakwa, in your compama, Anna, they sick on sea drop her windiga, ne ain't the longo, we see be, ain't shimmita so little, did the kerelo, glimmu can re up your barre. Sitaka Gangazine ne ingo wine take bare, ain't he got the out, twatchi chain, mita suga, twabi jayama, sitaka pikake alup yo bare. Tipsinha, sola sakoyane, nyakuna, winchema, pipakebi, sekansi, topoye, pikamuja, embanshin lemia, a tangaze a ye, uwins on a, tosa sambo, tapitu, a ten nasatone a ye, kotiha on a, two tosa two, a tatonsangane a ye.
Kuzuzoro, Tayson Kebi, Tami Pituma, Nyasi Giti Mambi, Sita Seoma, Kutamu Kayunia Relu, Tiabare, Eri Impansheha, Telonga, Lokaine to the Ulu, Tiabi, A Kimchu Babi now, Ain't Hega Pisiregule, Sakane, A Conte Raja Relu, Tiabare, Titidingo, Kongu Don Tedin Hanaga, Pipu Tara Pipare. Yayi appear near a door drain, a jumper secancy daga, name you so mumugo, a tazi, you need a low, guinea a yap of what city up your bare. A pee yard, so the habana, so the gelado. Once my dog yap ya, dinner to land you as a yap you from a healer, you know. Let's do him a three to go take away a tazi, he let the bomb a healer. And the pee yard is so below. You don't do the old gentleman. ဒီအားထားပြီးမှအာဘယ်လိုပြောမလဲဖြီလာတာဖြီတယ်ဆိုလာဆန်ငါးရက်နေ့မှာကင်းဒီအမျိုးရာကာကွယ်ရေးတပ်KNTF ကအကြမ်းဖက်စစ်ကောင်စီတပ်နဲ့ယာယီအပြစ်ခတ်ရက်စဲတယ်လို့ကြေညာထားပြီးနောက်စစ်ကောင်စီတပ်ကဒီမိုဆိုမြို့နယ်အရှေ့ဖက်ချမ်းမှာအင်အား၃ချဲမှုပုံမှုလှောက်ဆောင်နေပြီးကျေးရွာအတွင်းတပ်ဆွဲထားတာပါ အကြမ်းဖက်စစ်ကောင်စီတပ်နဲ့စစ်ပေးဆောင်ပြည်သူတွေကိုပြစ်မှတ်ထားတိုက်ခိုက်တာလူသားချင်းစာနာထောက်ထားမှုအရေးပေါ်ပစ္စည်းတွေကိုဖျက်ဆီးတာစားတဲ့လောက်ရက်တွေကကင်းနီပြည်သူတွေအပေါ်စစ်ကောင်စီရဲ့လူမျိုးတုံးတက်ဖြတ်လိုတာကိုပေါ်လွင်ထင်ရှားစေတယ်လို့ကင်းနီအရက်ဖက်အဖွဲ့အစည်းများကွန်ရက်ကပြောဆိုထားပါတယ်ဒီတဲ့ရင်ကိုကန္နာယဝတီတိုင်းသတင်းဌာနကပေးပို့ထားတာဖြစ်ပါတယ် ကျွန်တော်လည်းရေးတက်မတော့ခေအေကမြစ်ကြီးနာအနီးဝင်းရောက်ပြခတ်မှုကိုလက်တော့ပြည်သူနဲ့စစ်ကောင်စီတပ်ဖွဲ့တွေကကရင်စစ်ဌာနချုပ်လိုက်စားပါဝင်အခြေဆိုင်နေမျိုးတွေထဲလက်နက်ကြီးတွေနဲ့ပြစ်ခတ်ခဲ့တာဖြစ်ပါတယ်ခုနှစ်နာရီလေးဆယ်ငါးမိနစ်ရှိနေဝင်ကျင်တော့ပါအဲ့မှာဟိုမိုင်းနာစုပေါင်းကိတ်ထဲမှာကေဘက်ကနဲ့လာပြစ်တာဖြစ်တင်ရှိပါတယ်အဲ့ဒီနောက်ပိုင်းရှိနာရီကွယ
ဒီကိုပြောပါရစေ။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 ဒီက
ဒီကနေ့ခွဲအချိန်ခန့်ထိမြို့အနက်ရဟတ်ရင်တွင်နဲ့ပြန်တန်းခဲ့တဲ့အတွက်ဒေသခံပြည်သူတွေကလေရင်ပြန်နဲ့ဘုံကျဲလာမှာကိုစိုးရင်ပြီးအနည်းနာဝင်းကျင်ကဒေသခံတွေဟာနေရာပြောင်းရွှေ့အိတ်ခဲ့ကြရတယ်လို့သိရပါတယ်။ကျွန်တော်လည်းဒီဟာပြီးတာနဲ့အတန်နဲ့ကြာပြီးတာနဲ့ကျွန်တော်ဟယ်စကီတွေပြန်ဝေးနေတော့ကျွန်တော်လည်းကြည့်ပါတယ်မီးတော့ပိတ်ပြီးမှပြန်ဝေးနေတဲ့သဘောမျိုးဖြ
ဒီနေ့ရောညရောဖြစ်နေတဲ့ဟာမျိုးကျတော့ကျွန်တော်လည်းတကယ်ပဲစိုးရင်တာပေါ့ဟိုတယောက်ထဲတာမစားတော့ဘူးအဲဒီမှာရှိနေတဲ့ပြည်သူလူထုကကုန်လုံးတော့စိုးရင်ကြမှာတော့အမှန်ဖြစ်ပါတယ်စစ်ကောင်စီတပ်တွေကညစ်ချင်းတာဖက်ကနေဝိုင်းမော်တော်ဖုံးရံမိုးမောက်စားတဲ့နေရာတွေကိုစစ်အင်အားလူအင်အားတွေပို့နေတဲ့အတွက်ကံရီဖက်ကတိုက်ခိုက်မှုတွေပြုလုပ်နေတာဖြစ်တယ်လို့ဒေသခံပြည်သူတွေကခံမှန်းပြော
Bare, Sikonsi, Topaga, Garigo, Kayaga, Tikka, Taika, Dari, Shikabare.
ညပြဒေရရတီအချိန်မရွေးတိုက်ပွဲတွေဖြစ်ပွားလာနိုင်တဲ့အတွက်စည်ရည်တည်ရှိဖို့နဲ့လုံခြုံရေးအတွက်ကြိုတင်ပြင်ဆင်ထားကြဖို့ကချင်လူလည်ရေးဖွဲ့ကန်အိုရဲ့တည်နေပြန်ကြရေးတာဝန်ခံကချင်ပြည်သူတွေကိုတတိပေးပြောဆိုလိုက်ပါတယ်ဒီလိုလိုထုတ်ဒီလဲအရင်နှစ်သက်ပိုပြီးမှဘလို့ပြောမှာလဲစည်ရည်အခြေအနေကိုဆောင်ကြည့်ဖို့စည်ရည်နဲ့ပတ်သက်တဲ့ဒီတရင်တွေကိုနားဆင်ဖို့တော့လူမဲ့လို
ကိုကတော့လုံချုံရေးနေလဲအတတ်နိုင်ဆုံးသူတို့စင်ပြေတလို့လူသားဘောတော့လူမဲလို့ကျွန်တော်ပြောလို့ပါတယ်ဆိုလာနဆတောင်းရဲ့ညကဗလာမင်းထင်တရာရှိစကောက်စီရဲ့လုံချုံရေးတက်စကံကိုကချင်လွတ်လိုက်ရေးတက်မတော့ကြံရေးကဝင်ရတိုက်ခိုက်ခဲ့ပြီးနောက်နေရာအနက်မှာတိုက်ပွဲတွေဖြစ်ပွားလာနိုင်တဲ့အခြေအနေတွေကြောင့်ပြည်သူတွေအနေနဲ့စစ်ရေးတည်နေလုံချုံရေးအတွက်ကြိုတင်ပြင်ဆင်ထားဖို့ပြောဆိုလိုက်ခြင
Dona Chin Pukcha Yen, a Patello, Dona Yellow, maybe a Chingala Pipare, Zoro, a Chin Binema Ramakawa, or New Chiri, Piaji, Yango Malay, maybe Tokaza, Pidulutu Dile, the Anna Chin Pukcha Yema, Dona Yellow, maybe a Chingala Pinere. So, Taiboy, the Arrow, Jono KMP Nile, and the Tapo City, PDF to Tapo City Nyashi, Rabo. အဲ့တော့တိုက်ပွဲပြည်ပြမှာတိုက်ပွဲဒီလဲဖြစ်တတ်တာပေါ့လက်ရှိမှာတိုင်းနယ်ပြည်နယ်ဒေသအသီးသီးရှိမြို့တော်တော်များများနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေထိုင်းချုပ်ထားတဲ့ဒေသတွေမှာစစ်ကောင်စီတပ်တွေနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေအကြတိုက်ပွဲတွေဖြစ်ပွားနေပြီးအမျိုးရင်းညွတ်ရေးအစိုးရအန်ယူဂျီကဖွဲ့စည်းထားတဲ့ပြည်သူ့ကာကွယ်ရေးတပ် PDF တတွင်နဲ့လဲစစ်ကောင်စီတပ်တို့အကြတိုက်ပွဲတွေဖြစ်ပွားနေပါတယ်ပြီးခဲ့တဲ့ဖေဖော်ဝါရီလတရနေ့မှာစစ်တပ်ကအာဏာသိမ်းပြီးနောက်နိုင်ငံအနှံ့တိုင်းမီနောက်နိုင်ငံအနှံ့ပြည်ပွဲတွေဆက်တိုက်ဆူသလိုဖြစ်ပွားလာခဲ့ပြီးတိုက်ပွဲတွေဟာပိုင်းလာပြည်နယ်တွေမှာရှိတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေထိန်းချုပ်တဲ့ဒေသတွေမှာတင်မကပဲပိုင်းဒေသအသီးသီးရှိမြို့ကြီးပြည်ကြီးတ
အစစ်စင်ကိုကြည့်ရှုအပင်းနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာဆောင်မြော်ကြည့်ရှုကြိုက်ဖို့တိုက်တွန်းရင်ဒီတစ်ပတ်စစ်စင်ကိုရနာခွင့်ပြုပါရှင်